ครับผมเราเป็นนักเรียนครับเนี่ยฟู้ร้องมาดีเนี่ยนี่เดียวเนี่ยครับผมจะเราฟู้ร้องมาเปิดตามเนี่ยยอดสิเนี่ยเมนันดูยัวมาสิเนี่ยเมนันดูกิจชิฟู้แอนด์ดรีมไปผิดไปเลยเนี่ยไปเลยอ่ะดีไซน์อะไรบ้างเนาะดีไซน์ไปเชียงกุยอะไรสุดๆเนี่ยดีไซน์อะไรตัวคัสตอมอะไรอยู่ข้าจะดีไซน์เนี่ยชิ้นสุดยอดเลยยังไงบ้างเออแปลงอะไรก่อนเลยสวยก่อนดีเลยก่อนชอบพี่ไปเนาะยังไม่ดีไหมดีไม่ดีก็เลยก่อนเนี่ยที่มาถึง smile Kita dah beli sahaja dulu, pe. ฮะฮะมิงลาบาลูกเลยพี่เอาเลยพี่เอาเลยแล้วจะมาใส่กี่เดี๋ยวโอเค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 โอ
ဆိုင်နွေအချင်းနဲ့မချင်းနဲ့ပြောဟိုဂိမ်းနာမည်ကမင်းညူးတချင်းနဲ့ဟုတ်တယ်မင်းညူးတချင်းနဲ့ဆန်းနေတော့ဂိမ်းလေးကဆိုင်ဆိုင်နွေချိတ်ထားတော့မင်းညူးကိုတချင်းစာသားဖြစ်ပြောင်းဆိုရပါမယ်ငါပြောတယ်ခုနပြောလိုက်တယ်ဆိုင်နွေချိတ်ထားတော့မင်းညူးကိုတချင်းစာသားဖြစ်ပြောင်းဆိုရမယ်ဆိုင်ပန်ရှင်ကဂီတာတီးပေးပြီမျူးစစ်နဲ့ပတ်ဖို့မယ်ကိုကြီးကပတ်ဖို့နေပြီအခုလေတယောက်ချင်းစီပြန်ရမှာဖြစ်ပြီးတော့တဲ့ကျန်ကျန်သူများကအစားအစာတွေအစားအစာတွေဟောမြန်မာလူမဖတ်တတ်ဘူးလားဘယ်သားသားရလဲဟုထိုသူများကိုမင်းနျူးအစာသားတိဆိုပြရမည်ဖြစ်သည်တဲ့ဩဟုတ်ပြီဩမင်းနျူးကိုတခြင်းလောက်ဆိုခိုင်းတာဟုတ်ပြီအဲ့ဒါကိုရှင်းရှင်းလင်းလင်းမရေဘူးအဲ့ဒီမင်းကလည်းဒါတွေပေါ့ဒါတွေပေါ့ဒါတွေကိုကျွန်တော်တို့ကဘာအစားအစာတွေရလဲဆိုတာကိုကျွန်တော်တို့ကအဲ့လိုတန်စင်လေးထဲမှာဩကိုတန်စင်နဲ့ဆိုရမှာဒါကကိုတန်စင်ကိုတန်စင်ပေါ့တန်စင်ဩကိုကြော်ကိုကြော်မင်းอ่ะကျွန်တော်ပြောဂီတာနဲ့ပတ်ဖို့မယ်သူဂီတာထဲမှာအဲ့ကော့ထဲမှာကျွန်တော်တို့ကဒီမင်းညူးတွေကိုပအောင်မေးရမယ်တဲ့အော်တယောက်ချင်းတွေอ่ะအဆိုတော်တွေလေတော့အဆိုတော်၄ယောက်တောင်ပါတယ်မင်းစားသားပြီဆိုပြရမယ်တဲ့ punishment ကမပါဘူးဗျခဲမှာဟော punishment ကဟိုမှာနဲ့ပြီးမှလာမှာပေါ့နော်အရင်ဂိမ်းကိုရလောက်ရမယ်တဲ့အဲ့ဒါဆိုနိုင်တကယ်တော့လေ punishment ကဘသူထိတာတဲ့လားဒီကိုကြီးထိတာသူတောက်လျှောက်တီးနေရတာအဲကိုတဲရစားလိုက်အဲ့ဒါဟာငါဆိုတော့ဘူးလားသူအစိုးရနေစားတယ်ကိုကျော်ဝင်းကိုကျော်ဝင်းအောင်နော်ကိုကျော်ဝင်းအာကိုကျော်ဝင်းအောင်ကုညီမှာဖြစ်ရဲဆိုတော့ဟိုဖြောင်းတော့ဘေးကြီးချလိုက်မယ်လေအေးရပြီဟာဟာလောက်ပါဆိုးလိုက်ပါဟို lady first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  အပြင်ရစစားအောင်ညောင်းညတ်သူဒီဆိုင်မှာဘာတွေရလဲမသိဘူးဘာတွေရလဲညီမလေးပြောင်းတော့အော်မနေ့လေဟုတ်တယ်လေဟာအစင်းလိုက်မဖြစ်လေရသူဒီအစင်းကြီးရဆောင်းကြီးကပါလာရပြီတော့ပြောင်းဖို့တော့ဝပင်းငါချက်ချင်းဆက်ဟောကောင်တော့ကြီးလာပြီတဲ့ဥစုဘုံနဲ့ကလာတာလေရတယ်ဒါပဲဒီနည်းအကုန်လုံးအကုန်လုံးငါ့ကိုချက်ကိုရရရဟုတ်ပြီရပါတယ်တဲ့ကဲအမျိုးသားအဲ့တော့ punishment ရနေတာကိုကျော်ဝေးဟုတ်တယ်ဗျာဆောက်ကြည့်ရတယ်ရတယ်ချက်စီရကြောက်ခွေတော့ဝက်စီရဲ့အစိုးစီအရုံစီရတော့ကြဲ့လေကောဆိုတမ်ဘူရာဝတ်စတူလေရလေဝန်ရတော့တဖတ်တော့ရှေဘယ်အမျိုးသားအမှုကောင်းနေမယ်โอเคโอเคကဲကဲဟိုတဲဒါတပုတ်တော့ပြောင်းလို့ရပြီချောက်ဖွင့်တော့ဝတ်စီပြ
Zontambura nga jinla pamwena Was tu ne Wana yeto Lepato jindo Nga gong lo long tamaya Ma ta bia chu Ma ta bia chu Nga pei si bia Nga pei si bia Nga shen chau sa Cha gong bong ne wa pei nga Cha chin sa Do ya hinju Nga pei lo hinju Nga ni ru do sa sa le Ain't cha temi toka nga sa lo me ya bu Ya bu la Cha u mwe jo Cha u su mo sa yin tem me Cha bu di Kala da cha Bu di pyo pyo Hua li te cha Cha gwe dao hin jo Pong yi do Na ba chin do De nye dao bi song da lai me Song da lai me so chan lo song da bu lo Song da lai bi bi wa yi Bi yo cha เออตะแกบ้านนี่สวยอ่ะดูเนี่ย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 เน
la patto ci do nga kau long bang de mi ren chi mong le ya a min nan du ma ya re mi nu mya nau de ba ko twa yin ga pyo bu da be pi chi do chen gong ma wa pe nga le ba จะชินซันตงยันอีหนูงะเพดงอีหนูงะนี้ตุเฮ้ยเอ็งจะเต็มที่ตองจะอู้มวยหนูจะอู้สุบจะบูดีกาลาตาจะกวยดาวอีหนูป้องอีจีตองนำบะจีตองเลยจะเปื้อนหางะเปียวบ่าวโอ้โนเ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 นมา ยานี่เอ้ยบอกสวยเนาะโอ้โหเนี่ยแค่เราสวยจังเลยสไลด์จอยสไลด์จอยโอ้ยเคลียร์ปีว่าพี่เอ้ยเคลียร์ปีว่าพี่ดาบีเอ็งจะสีเปลี่ยนเสื้อเป้อุตอง Chopwin tong wasi bian Na trong yue tong mu yue tong Bazoon si bian Bazoon tambura Jin la pan buin na Mokzoon was to wana yue tong Pato jin tong nga kong long Bong tan bia yi le te ba de hey la nga da bia jo nga phe si bian jo sha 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 shi chao sen ne nga dan jin ba la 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 phyo mu tong ne pe bi chin tong jia gong bao wa pe ngan jia chin za la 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 ye dou yan hin jo pe long hin jo pe long hin jo tong ai jia de mi tong la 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 u mui jo jia u su bo la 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 bu di ka la da cha kwe dao hin jo wo na pa chin to a pyo bong ong no na dai yin na mi tu a ba ne tu ne na mi tu ta me pya me bo yi to na pa chin to bo yi to na pa chin to เจ๊ซุบมาเจ๊ซุบมาเจ๊ซุบมาเลยกูจะมาพี่อ๋อมาเลยจรเราอ่ะพี่ไหวเหมือนทําพาบลูพาเผ็ดว่ะเลยอารมณ์ไหนเนี่ยขาจ้ะเนาะแอดมินทีมไม่จุยกูแอดมินครับเลยโอ้แอดมินชงน่ะบ่แอดมินชงตัวพี่จรเราบลูซ้อมเผ็ดมาเลยแกบลูปิ๊ดซุบมาเลยเปล่าไล่ดอกแกลงไล่ดอกอารมณ์สุนัยเลยฮะบลูไม่สุนัยซ้อมเลยตัวเราอตวยเลซุบ่กาวมะล่ะบลูเออก็แบบก็แบบก็แบบกูเลยอตวยเลซุบ่กาวมะล่ะ ไล่จ๋าไล่จ๋าไล่จ๋าฮ่าๆซีแปนี่แม่นักคู่เนี่ยตะคู่ยีแหละมีบามาลงมีโหเลยจ๋าเลยจ๋าเลย left or right นักคู่เนี่ยตะคู่เลยอ๋อนักคู่เป็นตะคู่เนี่ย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 อ๋อตะบี้โหอ่ะเน้ซ้องสู่ว่าล่ะป่ะเนาะมีนูเน้ๆเลยนูเน้ๆเลยสู่ว่าล่ะอ่ะจ๋า
ဘယ်လိုလဲမသိဘူးလေငုံဆူလိုက်တော့ဘယ်လိုလဲဘာလို့ငုံဆူလဲတာဒီဘူကိုကျော်ဝေးအောင်အာနာလို့ဘာလို့ချက်ကြီးနေမှာတော့အကုန်လုံးဆူပလိုက်တော့လာပါရဲ့ဟမ်မရှိဘူးရှိဘူးပဲဆောင်ရှိဘူးပဲကာကောင်းပါလေကာကောင်းပါလေကာကောင်းပါလေအဲ့တော့ဖွင့်ကြည့်ရပါတယ်တကယ်တကယ်လို့ဒါသားကြီးပေါ့ဒါသားကြီးကပိတ်တော့ဒါပြပါပြတော့ပြရမှာပဲဘာလဲမသိဘူးအေးရှေးပဲဘာလဲဖတ်ပြလာဖတ်ပြလာကဲ banishment ကအခြားသူများစားနေချိန်တွင်မီနူးရှင်တွေမတက်ရက်ပြီးလက်ပိုက်ကာရာဝေကေဆိုလိုရွေးပြရမှာဖြစ်ပါတယ်အချိန်တိုင်းရွေးနေရမှာပါဩတော်တယ်ရေရေသေးလဲဦးတော့ဘာကြတော့ခမောင်းရရင်ဟေးခမောင်းရတယ်ဒါမဲ့လိုင်းမစားရပါဘူးဘာမစားခမောင်းရတယ်ဟဲ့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 အဲ့မင်းတင်းကျောင်းဘိုက်ပါတယ်နော်ဒီပန်ပန်တဲ့ဒီဂိမ်းလေးချစ်ဖို့တော့ကောင်းတယ်နော်ကိုကျော်ဝင်းအောင်လည်းကျေးဇူးတင်ပါတယ်ချေးလည်းပြန်ပါတယ်အဓိကကျေးဇူးတင်ရမှာတကယ်ကျေးဇူးတင်ပါတယ်ကိုကျော်ဝင်းအောင်ပန်နစ်မန့်တကယ်ဟုတ်ပဲဟုတ်ပါတယ်ကျောင်းဆောင်ပြီးလဲရပါတယ်ပေးလို့မရအောင်သူခံသွားတာโอเคကျွန်တော်အခုမင်းနဲ့သူမှစားစရာရှိတဲ့မီနူးလေးတွေနဲ့ရတာရှိပဲမီနူးလေးဟုတ်လေမဟုတ်လေမဟုတ်ဒါ admin team ကိုပြန် lesson ပေးရမယ်လေဟုတ်တယ်မလားဘယ်လိုပေးမှလဲပြောပြောဒီမှာမီနူးတွေငါတို့အကုန်ဆိုသွားတယ်ဒီဟင်းနဲ့အကုန်ချပေးပါအာချပေး review မပြောနော်မချပေး review မပြောဟဲ့နာဟုတ်ရပြကြီးဒါမှမီနူးဟင်းကျက်စီကျက်စီပြန်အင်ကျက်စီပြန်အင်ကျက်တယ်မြတ်တော့ကျက်တယ်ကျက်တော့ဝဘဲငံဟုတ်ကဲ့တော့3 year တော့ what's 2 1 year တော့ဟုတ်တယ်ကျက်ဘူးဒီကလာသားကျက်ကျောက်စုပေါ့ကျောက်ဖွေကျောင်းကျန်ဆိုကျန်လို့ကြည့်ဟုတ်ပြီကြည့်မယ်အင်မီတင်းဘာချမလဲဆိုတော့ကြည့်မယ်โอเคโอเคအင်မီတင်းဘာချမလဲဆိုတော့ကြည့်မယ်ရှင်းနေလဲဆိုပြီးပါပြီ။ဟုတ်ပါတယ်။ဆိုပြီးပါပြီ။ကျားစုတွေပြောလဲပေါ်ပါလာစားတယ်လို့ခံစားရပါတယ်။ဘိုင်းကြီးတစ်ခုကြီးရတယ်နော်။ဘိုင်းကြီးတို့ကဟင်းနေရလဲအများကြီးပါပဲ။ကျွန်တော်အက်ဒမီတင်းကိုကြီးကြားလိုက်တာတကယ်ဟင်းနေအများကြီးလာချပါတယ်။အာဒါကတော့အင်ချက်စီစီပါ။ဒါကချက်အင်ချက်မြေချက်အင်ချက်မြေတော့မြန်မြန်တော့ဒါကချက်ပူစီကာလာလာပါ။မကြီးရွက်တော့ရွက်တော့ပါဒါကလက်ပတ်ဝဲလက်ပတ်ဝဲပေါ့လက်ပတ်ဝဲပေါ့ငကြင်းကိုလက်ပတ်ဝဲနဲ့ပေါင်းတာ။ဒါတွေက main နော်ဒါတွေက side dish ပေါ့တော့လေ။ဩအရေးကြီးတာဟိုဒါဖျောင်းနိုင်မှာဟမ်ဟုတ်လေတော့ရင်ကောင်းမလားထွန်းတာလားရင်ကောင်းမလားဒါလည်းအရေးကြီးတယ်ဒါမရှိရင်ရင်ကောင်းနေလားဟုတ်တယ်ဆိုတော့ side dish လေးလည်းအများကြီးပါတယ်မကြီးရောက်ကိုမြင့်နဲ့ကြော်ထားမြင့်နဲ့ကြော်ထားတာဟိုလောက်စားလို့ကောင်းတယ်ဒါငွေဦးသီးတောင်းကြော်လေးပါဒါတို့စရာလေးနေလားတော့ဆုံးပြီပြည့်ချက်လည်းပါတယ်ဗျာကဲဆွဲမယ်ဒီကတော့ကြာနေဆိုတော့ကျွန်တော်တို့ဆွဲမယ်ဗျာဆက်တော့ခွင့်ပြုပါဆက်တော့နေကျွန်တော်တို့ review လေးပြောတော့ပါမယ်ရင်တော့ဒါလေးရင်ပါလားရှူလိုက်ပါမယ်မကြီးရဲ့စုံလေးအင်ချက်စီပြန်ထည့်ပြီးကိုယ်လေးအင်ဂျက်စီပြန်ကိုယ်ထည့်ပြီးထည့်လို့ရပြီတော့ထည့်လို့ရပြီဟင်းဟာဒီမှာအင်ဂျက်အဲရတုတ်တယ်အရင်မှာအဖမ်းစားတော့ကြိုးပါကြီးရတုတ်တယ်ဒီညီမလေးခဏလေးကိုယ်ဒီငချင်းပေါင်းလေး Thank you ထည့်ပါထည့်မယ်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 ထည့်ဟုတ်ပြီ Thank you ညကိုငါမစားတော့ကိုယ်အင်ဂျက်အဲမြင့်တော့ခွေးငါမစားဘူးလေညံကောင်းပါလို့ဟာချက်ဘူးကောင်းရတော့ခဏလေးဆက်လာငါဟာကျေးဇူးဆက်လာပြီးမှကိုယ်ဆက်လာရအောင်ရပါပြီ။ဟုတ်ပြီ။โอเค။အင်းအင်းအင်းကျတယ်မတော့ရကော။အင်းကျတယ်မင်းတော့ကော။ကောင်းတယ်။ဟုတ်။အင်းကျတော့ဒီလိုနူးနူးလို့ကဒီမှာကျတာနူးနူးနူးခဲ့တယ်နော်။ဟုတ်။ငါဒီမောင်းနေရ။ငါလက်ပံပွင့်နေ။ပေါင်းတာအဲ့လိုချင်းလားချင်းလားချင်းချင်းလေး။ချင်းချင်းလေးပါ။မိုက်ပါမအားအိပ်ပြည်တယ်ဗျအဲ့ချင်းလေးနဲ့ဆိုတော့ဟုတ်ဟုတ်နော်မျိုးသားမျိုးမောင်လေးမိုက်မှာမကြီးရွက်တုတ်လေးမဆိုးညာဒီလေးနဲ့လိုက်တယ်ဟုတ်တယ်အမိကမကြီးမောင်နဲ့အဲ့ဟုတ်ကဲ့လက်ပံမွေးအောင်အားအောင်စားရမယ်နော်မကြီးရွက်တုတ်လေးကောင်ဘာလဲသူ့ကျဘူးကတမျိုးဟုတ်ကဲ့တမျိုးလေးဗျတကယ်တမျိုးလေးအပေါ့လိုက်အပေါ့လိုက်နော်ဘူးပါဟုတ်လားမလေးမဖြစ်ပါဘူး။ကိုယ်ကတချင်းထက်ဆိုပါလို့တွင်ပူပေါင်းတော့တက်။ဟွာလေးလည်းပါ။ဟွာလေးပါလည်းမလို့ဟွာလေး။နောက်တော့ပါ။ဟောပါပါ။ရလာမောင်း။ပမာချက်လေးရတယ်နော်။ဟောပါ။နူးနေနော်။ဣညာပဲအယိုးနဲ့အသားနဲ့ကျွန်တော်ဒီမင်းတန်သူဆိုင်ကိုလာရောက်စားတော့ကျန်ဆိုရင်ပကံနဲ့ညောင်မျိုးကြားထဲမှာရှိပါတယ်။မင်းတန်သူရွာထဲကမင်းတန်သူကစ်ချင်မှာဒီလိုရတာရှိလေရှိလာတယ်မြမာဟင်းလျာလေးဆိုင်လေးရတယ်ကြည်ကြည်ပြင်းပြင်းအများကြီးရတော်တော်ဆိုင်လေးရကြည်ကြည်ပြင်းပြင်းလေးလဲမုတ်ကလေးကိုကြည့်တယ်။အေးပဲတော့တော်ပါလုံးဝမင်းရဲ့လက်ပံပွင့်နှာဆောကောင်းပါရဲ့ပမာဆုံးကျင်စားဦးကြည့်ပမာဆုံးကျင်စားဦးကြည့်နော်ပေါင်းလာတာဟုတ်ပေါင်းလာတာဟုတ်မအီဘူးပေါ့လက်ပံပွင့်အချင်းလေးနဲ့ပြန်ထိန်သွားအဆက်အဟတ်တွေကပြန်ပြီးတော့ပါတယ်ပြီးမှအဲ့မကြီးရတော့တို့ဘာတို့ကမိုက်စီများလို့ထင်အောင်မများဘူးတော်ပဲထမင်းနဲ့နေလိုက်တဲ့အချိန်မှာတော်ပဲကွက်ပြီးရော
ပါလို့အဆင်ပြေတယ်တော်တော်လေးဖိုင်းတယ်ဦးစိတ်ဆောက်တတ်ခြင်းမရှိဘူးဘယ်လိုလဲသူဆိုကြပြီးတော့မိုင်းပထမအိတ်ကျက်သဲမြစ်တုတ်ကိုအာရုံရနေတာပြီးတော့မှအချင်းပေါင်းလက်ပံမွေးနှက်လေးနှက်ပေါင်းလေးပေါ့နော်အဲ့ဒါလေးကိုတွဲဆားလိုက်တော့တော်တော်လေးကိုဟိုဘယ်လိုပြောမလဲသမျိုးလေးတည်စေရပါတယ်ကိုချင်းချင်းလေးနဲ့တမျိုးလေးပြောင်းသွားပါတော့နော်ကုကုတဲ့အကြိုက်ပဲဖြစ်တဲ့ကျက်စီပြန်ကျက်စီပြန်အိတ်ကျက်စီပြန်လေးကိုဟာသူများတွေမမြည်တယ်မြည်တယ်မျိုးသားဖျောင်းနိုင်နေလဲစားကြည့်ပါဦးပြီးတော့ငါဒီအချင်းမောင်းလက်ပံမွေးနှက်ကလည်းအရင်ကောင်းအတော်ကောင်းနော်မျိုးသားပြောတဲ့ကိုဒါဆက်လာလို့ရှိရင်ဒီအောင်စားတင်တယ်လို့တော့ကနော်မျိုးသားလားလက်ပံမွေးပေါင်းရယ်အိမ်ကျက်သဲမြစ်တုတ်ရယ်ဒီအဲ့နှစ်ခုကတော့အားလုံးနဲ့ဟိုကတော့ကြိုက်တယ်မှာပူပါတယ်နော်နော်ဒါတော့အများကြီးပဲကျွန်တော်တို့လာတာချက်လေးရတယ်တော့မသားလိုက်ရမင်းတို့အများကြီးကြံနေရကြံနေရနော်နော်ဟုတ်တယ်ဟုတ်တယ်ဒီဒီဒီချက်ဘူးကြီးကတခြားချက်ဘူးကြီးကမတူဘူးတော့ဟာအေး new taste ဖြစ်တယ်ဗျအများကြီးကဒီချက်မြင့်ချက်မြင့်အသေးတုပ်လေးပေါ့နော်အိမ်ချက်သဲမြင့်ဘယ်နဲ့အမြင့်လဲချက်အချက်သဲမြင့်တုပ်လေးကဟိုသမင်းနဲ့လည်းလိုက်လို့ပွာနဲ့လည်းလိုက်တယ်ဗျာနော်ဒီနေ့ကျန်တဲ့အဲဒီနေ့ကျန်တဲ့ကျွန်တော်ရေနေကျန်အေးလေညနေကျန်တောက်တယ်လေကျွန်တော်တို့ထောင်းနိုင်ကျော်တောက်တယ်ရေနေကျန်အေးနဲ့လိုက်ရေနေကျန်ထောင်းနိုင်လေရေနေကျန်အေးတော့ပြောမလို့နော်ရေနေကျန်အေးနဲ့လိုက်တယ်โอเคကျွန်တော်တို့ forum မှာဖွဲ့သားများအခုချိန်ရဆိုပြီးကျွန်တော်တို့ကစားဂိမ်းတွေလည်းကစားပြီးပြီး punishment တွေလည်းမကောင်းကြောင်းနဲ့ကိုကြောင်းနဲ့ရပါပြီကိုကြောင်းဝေးအောင်လည်းကိုကြောင်းဝေးသူလည်းတော်တော်ကြီးကံပြီးပါတော့ဒီတော့တီးလဲရပါစားလေးစားပြီးတော့လည်းကျွန်တော်တို့အခု review လေးလည်းပြောပြီးဆိုတော့အားလုံးလည်းကျေနပ်ကြမယ်လို့ထင်ပါတယ်ကျွန်တော်ဆက်ပြီးတော့နောက်မဲဆိုင်တွေမှာဘယ်လိုဂိမ်းတွေဆော်ပြီးတော့ဘသူတွေက punishment တွေထက်ရအောင်လဲဆိုတာကိုစိတ်မကြည့်ဘူးအပေးနဲ့အားလုံးနှုတ်ဆက်လိုက်ပါလေခင်ဗျာဆက်ကြပါအားလုံးတဒါပြေဆုံးမယ်ပြေဆုံးပါမယ်တွန်တွန်ကြပါမယ်ဟဲ့တွန်တွန်